ညီမနိုင်ငံကိုရောက်လာတဲ့ USA ရဲ့အကြီးအကဲကညီမပြည်မှာဖြစ်နေတဲ့ပြည်ပခါတွေကိုမဖြည့်ရှင်းမဲ့ထားမယ်ဆိုရင်တနိုင်ငံလုံးရဲ့အနာဂတ်နဲ့ကြွေးဝမှုကိုအကြီးအကျယ်ချိန်ချောင်းနေပြီလို့သတိပေးခဲ့ပါတယ်။ဒေါက်တာရာဂျက်ရှာပြောတဲ့လုံးဝချိန်ချောင်းမှုကပါပါလေ။ဒီပွားနေတဲ့ပြည်ပခါတွေကိုမထိန်းသိမ်းနိုင်ရင်နိုင်ငံတကာပူးပေါင်းဆောင်ရွက်မှုမှာပြဿနာတွေကြီးကျယ်ပေါ်လာ
internal conflicts left unaddressed absolutely threaten the future stability and prospects for further investment and growth within specific states and throughout the entire country. ကျေးလက်ဖွံ့ဖြိုးရေးမြန်မာကလေးငယ်တွေအားရချုပ်တဲ့မှုအရေးပါဝင်စီးရဲမွေးတေမှုတိုက်ဖျက်ရေးကြောင့်လှုပ်ဆောင်နေမှုတွေကိုရန်ကုန်မြို့ UNOPS ရှမ်းနယ်ချင်းပြည်နယ်ကရာဇဘာတွေလစ်အဖွဲ့ရဲ့ကွန်ကြီးထောက်ပံ့မှုနဲ့လှုပ်ဆောင်နေရတွေကိုလာရောက်ရှင်းလင်းပြသတာဖြစ်ပြီးကျေးလက်ဖွံ့ဖြိုးရေးအတွက်စီမံကိန်းတွေကိုတင်ပြရတဲ့အကြောင်းရှင်းပြခဲ့ပါတယ်။ရှမ်းတောင်နဲ့ကချင်မှာလုပ်နေတဲ့ရာဇဘာအတွက်လေသမားလက်ကွင်းကြောင်းလို့ခေါ်တဲ့ဖာမာဖီစကူးအဟောပါတော့ဖာမာဖီစကူးအစီအစဉ်ဒီအစီအစဉ်ကိုရှမ်းတောင်မှာရွာ
thì tông nè account thẻ phở đấy xin mà game mà mít ta foundation của cụ nhị pe nè đấy à phải xí đấy rồi nhà gì cái bà đấy đi nếp à cụ nhà số ba nè bắt đấy xí xin rồi nếp vậy yam bông nguyên nè chân là đâu đâu bà đấy USA chỉ cái đầu đã xa ha tuy nhiên nè giờ mía mà khi gì mà nếp video của lê tôi yêu mà biết được luôn wan bia wan shou yo ga jang ti song mu shou jia yi dao yi dan li da dan tia ko le ku nyi chao ban ge ba de sa sa ne ha ra san ya ku nyi chao ban yi twe usa ne pu bang saung yue ni de unops list nyi ma pat ne psn phwe ri ne le lou saung ni mu ri ko li la ge ba de